ဟုတ်မင်္ဂလာပါကျွန်တော် channel လေးနဲ့ပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာတော့မွေးဆွေတို့အတွက်ဟိုကျွန်တော် Telegram မှာဘလော့နေပြီးလို့ရှိရင် block ဖြစ်တာတဲ့သူကိုဘလော့ပြန်ဖြေရမလဲ block ဖြင်းလေးကိုကျွန်တော်ဒီဗီဒီယိုလေးမှာအသေးစိတ်ပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုမွေးဆွေတို့ကကျွန်တော်နဲ့အတူလက်ပါကြည့်ရှုပေးဖို့တောင်းဆိုပါတယ်ဘောနော်အဲဆိုတော့ကျွန်တော် Telegram နဲ့ဝင်မယ် Telegram နဲ့ဝင်မယ်ဆိုတော့ကျွန်တော်တို့ block ကိုဘလော့ block တာတော့မွေးဆွေတို့အများဖြစ်လူတိုင်းသိကြတယ်ဘောနော်ဘလော့တာကတော့ကျွန်တော်တို့ဒီကိုဘလော့ချတဲ့သူကိုတစ်ချက်ဖိလိုက်မယ်ပေါ့နော်တစ်ချက်ဖိပြီးတော့ကျွန်တော်တို့ကဒီနေရာမှာဘာလို့လဲဆိုတော့အဆက်လေး30ကိုနှိပ်မယ်ပေါ့နော်ဒီနေရာမှာအဆက်လေး30နှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ဒီနေရာမှာကျွန်တော်တို့ကဘလော့ user ဆိုတာလေးကိုနှိပ်လိုက်မယ်ပေါ့နော်ဒီမှာဘလော့ user လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာတစ်ချက်ပြန်နှိပ်မယ်ပေါ့နော်ဘလော့ user လေးကိုပြန်နှိပ်လို့ရှိရင်မင်းစတို့ကဒီလူတရားကိုဘလော့ပြီးတော့ဖြစ်ပါတယ်ပေါ့နော်ဘလော့တာကတော့မင်းစတို့လူတိုင်းလုံးတက်တယ်ပေါ့နော်ဒါပေမဲ့မလို့တတ်တဲ့သူတွေကိုရည်ညွှန်းပြီးတော့ block တာလေးစပြီးတော့ကျွန်တော်ပြပြပေးတာဖြစ်ပါတယ်။အဲဆိုတော့ block ဖြင်းနည်းလေးကိုကျွန်တော်ဘယ်လိုပြန်ဖြည့်ရမလဲဆိုတော့ဥစ္စာတော့ဒီမှာ block ဖြင်းနည်းလေးကိုကျွန်တော်ပြပြပေးတော့မှာဖြစ်ပါတယ်။နောက်ထုတ်စံတိုင်းပဲကျွန်တော်ပြပြတဲ့နေရာဆက်လေး30၊မြင်းကြောင်လေး2ကြောင်လေးကိုနှိပ်ရမှာပေါ့နော်။နှိပ်ပြီးတော့ကျွန်တော်တို့ကဒီနေရာမှာပေါ့နှိပ်မလဲဆိုတော့ကျွန်တော် setting ကိုတစ်ချက်ထပ်နှိပ်မယ်။ setting သွားမယ် setting သွားပြီးတော့ဒီနေရာလေးမှာကျွန်တော်တို့ကပေါ်ဆွဲမယ်ပေါ့နော်။ပေါ်ဆွဲပြီးတော့အဲ့တော့ဒီနေရာလေးမှာ setting and privacy and security ဆိုတာလေးနှိပ်မယ်ပေါ့နော်။ဒါတော့ကျွန်တော်ဒီနေရာမှာ log user ဆိုတာရှိတယ်ပေါ့နော်။ log user ဆိုတာရှိတယ်။ကျွန်တော်ကတော့တယောက် block ထားတဲ့အတွက်ဒီနေရာလေးမှာ why ဆိုတာလေးပြနေတာဖြစ်ပါတယ်။အဲ့ဒါကျွန်တော်တို့ log user လေးကိုနှိပ်မယ်။နှိပ်ပြီးလို့ရှိရင် message တော့ဒီနေရာမှာ5ယောက်ရှိလို့ရှိရင်လည်းကျွန်တော်တို့ကဒီနေရာလေးမှာ5ယောက်ပုံမှာဖြစ်ပါတယ်။ message တော့2ယောက် block ထားလို့ရှိရင်လည်းဒီနေရာလေးမှာ2ယောက်ပုံမှာဖြစ်ပါတယ်။အဲ့ဆိုတော့ကျွန်တော်က block ဖြီမှာဖြစ်တဲ့အတွက်နော်ဒီအဆက်လေး30ကိုနှိပ်ပါပေါ့နော်ဆက်လေး30နှိပ်မယ်နှိပ်ပြီးလို့ရှိရင်ဒီနေရာမှာကျွန်တော်တို့က upload user ဆိုတာလေးရှိတယ်ပေါ့နော်အဲ့ upload user ဆိုတာလေးကိုနှိပ်လိုက်တဲ့ဆိုရင်တော့မဆွေကခုန block ထားတဲ့တရားဝါတော့ block ပြေသွားမှာဖြစ်ပါတယ် block ပြေတာတော့ကျွန်တော်တို့အပြင်ကနေပြီးတော့ဖြေလို့မရပါဘူးကျွန်တော် setting ထဲကနေဝင်ပြီးတော့ block user နေပြီးတော့လည်းဖြေမှရမှာပေါ့နော်မဆွေတို့တစ်ချက်ပြောနေတာတော့အပြင်ကမ block ချေဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာ block user ဆိုတာလေးကိုတစ်ချက်နှိပ်မယ်ပေါ့နော်block user ဆိုတာလေးကိုတစ်ချက်နှိပ်မယ်ဒီနေရာလေးရနေပြီးတော့လည်းကျွန်တော်တို့ block လို့ရတယ်ပေါ့နော်ကျွန်တော်တို့ content မှာတကယ်ကြီးနေရှိလို့ရှိရင်လည်းဒီ content ကိုနှိပ်ပြီးတော့ဒီ content ကနေပြီးတော့ဒီမှာ block လို့ရတယ်ပေါ့နော်ဒီမှာ content ကနေပြီးတော့ကျွန်တော်တစ်ချက်နှိပ်မယ်တစ်ချက်နှိပ်ပြီးတော့ဒီမှာ block user လေးကိုနှိပ်လိုက်တဲ့ဆိုရင်ဖြင့်ဒီထဲကနေပြီးတော့လည်းကျွန်တော်တို့ block လို့ရတော့မှာဖြစ်ပါတယ်ဒီမှာ chat ဆိုတဲ့နေရာနေပြီးတော့လည်းကျွန်တော်တို့စကားပြောထားတဲ့သူတွေအများကြီးရှိလို့ရှိရင်ဒီကနေပြီးတော့လည်းတခါလဲ time block လို့ရတယ်ပေါ့နော်ကျွန်တော်တို့ဒီမှာအထက်ကနေပြီးတော့လည်း block လို့ရတယ်ကျွန်တော်တို့အပြင်ကကျွန်တော်တို့စကားပြောထားတဲ့ချက်တီထိုက်တဲ့နေရာနေပြီးတော့လည်းကျွန်တော်တို့ block လို့ရတယ်ဆိုတော့ကျွန်တော်ပြပြတာပြပါတယ် block ဖြေတာကတော့ကျွန်တော်ချက်တီထိုက်တဲ့နေရာပြန်နေပြီးတော့ block ဖြေလို့မရပါဘူးကျွန်တော်တို့အထက်ကနေပြီးတော့ပဲကျွန်တော်တို့ block user နေပြီးတော့ပဲကျွန်တော်တို့ block ဖြေလို့ရပါဖြစ်ပါတယ်အဲဆိုတော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့မွေးဆွေတို့ကကျိုးတကူရှိတယ်ဆိုလို့ရှိရင်ဒီငွေချင်းတွေတိအောင်လည်း share လုပ်ပေးသွားပါဦးအင်းကျွန်တော်ပါ Telegram မှာလည်းမွေးဆွေတို့မသိတာမွေးလို့ရအောင် glue လေးဖွင့်ထားပါတယ်အဲ glue လေးကိုမွေးဆွေတို့လာရောက် join ပြီးတော့မသိတာလေးကိုကျွန်တော်မွေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်မင်္ဂလာရှိသောနေ့ရက်လေးကိုပတ်စံနေကြပါစေဘိုင်ဘိုင်